မင်းကိုယ်ကြီးတော့ငွေနဲ့ကြီးနဲ့လောရတာဆိုတော့မာရုံမရှိအောင်အယူဆိုင်ကြားဆက်ချပါပြီးတော့ဒါနဲ့ဆိုမာရုံပြန်လာအဖြစ်နည်းပြောနှတ်သိတာပြီးတော့နော်ဒီနေ့ကလည်းထိနေကြပါဦးသူတို့လည်းမကြံကြံလာတော့ပါဒီမှာဘွာစိတ်ချလက်ကြတော့ဒီနေ့မှာဘာလဲသူနေမှာတော့မစားတော့ဘူးရတယ်ค่ะๆๆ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 
တော့ဝင်မပေးပဲနဲ့သူစားရဲ့အခုဝင်လာတဲ့ပစ္စည်းတွေကငါတိတ်တော့ကုန်နေပြီဖေဖေသူစားနေ3လောက်ရမှာရယ်ကဲဒီမှာဟောကြည့်ရှင်းသားကွန်မတီမန်နေဂျာတရားပဲကျမတို့ကနောက်ဆုံးကုန်းဆုံးနေလုံးမမရတာဟုတ်တယ်အဖိုးကြီးရဲ့အဖိုးကြီးတို့နေရရွာလို့ရှင်မင်းကြီးနဲ့နေလို့ရနေရမှာဟုတ်ဘူးရှင်ဘုမေဖိုးဖိုးဒီလိုမပြောပါနဲ့ဟဲ့ခါလေနေမဆက်လိုက်တာကန်းမမရခမရရပစိပတ်တိုင်ရပဲလူကြီးရရောင်ကုန်းကြီးနဲ့ညာတော်သားကြီးပါဟဲ့မမခဲအိုကြီးကဖားကန်မှာကြောက်အောင်ကြီးပွားနေတာပဲဒီအိမ်အောင်ဆောက်ပြီးတော့မမတို့တင်ထားသေးတာပဲအဖိုးလိုဘာလို့ခေါ်မသွားသေးတာလဲဟိုကခေါ်တယ်သူကမလိုက်တာငါတို့နဲ့နေမယ်ဆိုလို့ခေါ်ထားရတာသူ့ရဲ့မှာနေလို့သူ့အဖိုးကိုခေါ်တာဆိတ်ရှုံမတိတ်ကောင်းတာလဲခုကျော်တော့အဲ့ဝဲနာကိုပြောပေါ်မမရပြောတယ်ဟေးပြောတယ်ငါ့လောက်ပြောတော့ငါပဲရှိတယ်သူကမူချနေတာပဲဟောက်ပြောရပြောပြီးမထူလို့စိတ်ညစ်နေတာတိတ်ရလားဘာစိတ်ပဲဟုတ်လားဖေဖေဖေရကြရှင်းနေတာပတ်စံလေးစိတ်တယ်တော့ရှင်းမျက်နှာဘလို့ဖြစ်သွားတာလဲပတ်စံလေးစိတ်တယ်ဟုတ်လားမယားငါကအဲ့လိုပတ်စံရင်ဘယ်ရရှာမှာလို့ဟာဟိုရလေနော်ရှော့ပင်ဖွင့်လို့လေပတ်စံလေးစိတ်တယ်ထောက်တော့ရမှာဟဲ့သူစားငါတထင်းမဟုတ်ဘူးလေဟာဒီလာထဲမှာလေနင်တို့ညီမနှစ်ယောက်တုံးနေပတ်စံတော်များနေပြီဒီမမယာမင်းပြောလို့ဒီအိမ်မှာမနေချင်တော့ဘူးဆိုအိမ်ဝယ်ဖို့ပတ်စံစုပါဆိုဒီလိုလားအတုံးချမ်းနေမယ်ဘယ်လိုလုပ်အိမ်ဝယ်ဖြစ်မှာလို့ကောင်းရှင်စဉ်းစားလေရှင့်ကိုယ်အိမ်မှာနေရကျမကဘယ်လိုစိတ်ချမ်းသာမှာဒီကြားထဲအဖိုးရအစ်စ်ပြုတ်စုလိုက်ရတယ်ဟာအဲ့တော့ကို့ဖေလေကွာဝေးဖာသားရဒိတ်အောင်နေပြီဒီကြားသူသားတို့ရေးရေးလဲပွားတာကဲပါစကားပြောအမိနေတော့သူတို့ကတည်းကလေးပြေတော့ကိုကြီးနော်ခတ်တယ်ဟာအဲ့လိုငွေလည်းငါမှမရှိဘူးဟာကိုကြီးရလေကိုကြီးရဲ့ကုမ္ပဏီကငွေတနေ့တည်းတင်းချာနေတီလှုပ်ရှားနေတာအဲ့ဒီကသူ့နာမည်လိုက်ကုမ္ပဏီပတ်စံကိုပတ်စံမှမဟုတ်တာဟာကိုကြီးရလေလုံနေကြပဲဟာဟိုးတခါလေရိုးပြနေလိုက်တာဘယ်လိုချင်းချက်ပြနေလဲတော့ကိုကြီးရမှာလေဘာလို့လာမှာလဲ။အခုလိုလုံးပြ။နင်တို့ကြောက်။ဟောပတ်စံနဲ့တရားရှာတယ်။ဟာလုံးမလို့ရလုံးခက်ပြီ။ခုလိုလုံးပြ။ခုလိုဝါပြက်။သို့တော့အိမ်ဝယ်ဖို့စုထားတဲ့ဆက်။ကုမ္ပဏီကိုအယောပေးလိုက်ရတာ။စဉ်းညင်လို့ပြီးမလား။ပတ်စံညာနေရရှာမှာပေါ့။သူစားမှာချက်တစ်ခုရှိတယ်။ဘာကြံလဲ။သူစားချစ်သူကလမ်းကားတိုင်းအကြီးထောင်ထားတာ။ဟဲ့ဒီတော့သူ့ကိုဒီနေ့ခေါ်ပြီးတော့ဖေဝါကြီးခေါ်လာရင်စံရရဟဲ့ဘူးခေါ်ပြီးဘူးကောကြောက်ကသူ့အကြာကောင်းတယ်နော်ဒီမှာဒါမှမဟုတ်ဟိုကိုလေကိုနေတော့ဒီမှာဆိုင်နေလေတာတော့
ောင်းွာကဲရှော့ကွာကဲနိုင်တော့ကွာဟာနိုင်တယ်ကွာကဲဟုတ်ရှော့ကွာဟာဟောနားရဲနားရဲဒါပဲလားဒီပါဟာဟာစားမယ်တော့စားမယ်ကဲကဲကဲထုတ်လိုက်ပါလေထုတ်လိုက်ကဲကိုကျော်ရေးတခုတော့ဟောင်းရေးတခုတော့တိုင်းရေးပါလိုက်နေなんだもん。ピピのやつ。สาลีผิดผิดผิดจริงรู้มั้ยโลสันรู้ฮะแม่อ่ะไอ้น้องอู้ซี้ดิกว่าก็แม่มามาดิไอ้มาได้แม่มาแม่นายเอาเปียวบ่กว่าไม่ย่าหรอกไอ้ดิมานี่ล่ะสมกินไล่ตาเนี่ยเนี่ยกวยตัวหมดไปสิအဲ့လိုလင်းရကွဲသွားလာလေဖိဖိမီးမိတွေကဘာလို့ဖြစ်သွားမှာလဲအဲ့လိုမိတွေကဘာလို့ဖြစ်သွားမှာလဲဒါပေမဲ့အရှုံးပေးလိုက်ရတာပါဖိဖိရေမာထားရလေโอเคอ่ะติดไปก็ไปကျန်လာရင်ဘောကြီးဝိုက်လိုက်တာမုန်း20ကျော်လောက်ဟေးနောက်ဘုံလေဒီလိုတံမြာသီးယူမျက်နှာရှာထားအောင်နော်ကဲကဲအောက်ဘက်ခံလိုက်ကြအောင်ချီယာယောနောက်ကကျရင်တံမြာသီးကိုရှောက်သီးတွေမှာရှာလာခဲ့ပဲဟုတ်ချီယာချီယာမိမဒီကွာဒီနေ့ညတော့မိုးဆွဲပြီပဲဟာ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 တို့ဒီမှာစိတ်လေးကိုလို့သာနေအေးဆေးပဲစိတ်ပြောကျန်ရပါတိုင်းပြီးသားဟုတ်ဘူးဟာကိုရောင်းဘူးလားတို့ပြောပါကြရအောင်ဒီမှာအိမ်မပြောနဲ့မပြောနဲ့ဒီတော့ပြောရင်ဒီမေကစိတ်ချုပ်တယ်ဆိုရင်အော်မအဲ့လိုအော်မီးပဲပဲစိတ်ကြီးရမှာကွာမပြောဘူးတော်တော်ဒီတိုင်းနေတော့ဖြစ်မလားအဖိုးရဲ့အဖိုးခံစားနေရတာလေ
不是到他把你挂高了吗？高了吗？大破妹妹们，这表妹，你这叫表情呢？你到这，哈哈哈哈哈哈！哈哈哈哈哈哈！那你对对的，我啊，你这老兄弟，我啊，别叫我啊，别叫我啊，哈哈哈哈哈哈！哈哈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 哈你那那样，我破钱那点，你那么快啊？我说我破钱那点，钱那点，我不要，我爸去吧，我过夜。哎，阿罗，快点来吧，咱们那边我们来。好，过夜。这边有五六间家房嘛，来这边了，咱得给管到吧。这边有什么地方被打收银的？过夜嘞，把收银子也收了嘞。这边要干嘛收银呢？买点啥呗哈？妈，你都一百家，你爷爷送到家了，说了，爸爸又来你妈这陪了，你才半年过的。你过了春节，人家女儿就完了。给了我最深的冰水，我回家，他刚好不生产了。没听到你啊，谁想哪边的？谁想哪边？他没来呀，哎呦，他被一路烧烧两大爷，被他妈的呀，谁在哪里？谁别的？他妈的呀，谁别的？谁别的？打什么兵？啊，姑娘的。表你来嘞！小弟的话下来了。对，你妈伙计，现在公民里面的家里啊，这马路啊，能少多少内容嘛没有啦？好的，伙计，伙计，你那院里市民建的路样的也不好。可以，我来也管你了，你妈生意的呀。张先生那里新过一门的，这马不如谁成大门？地价的，伙计，谁不出来呀？啊，你这不讲。
ကျော်ပါဘယ်သားပြောနေတာလဲအမှန်ပဲလားမင်းကမင်းနေလေတာကြီးမင်းကလေးပြောတာဘာမှမယူပါဘူးတာကြီးဘယ်ဘာလို့ဒီကောင်းမကပ်ပါနေလဲမင်းကကျော်တာငါမင်းနေလေမင်းသားပြောတာအမှန်ပဲလား ကိုကိုကျွန်တော်အလုပ်ပြုတ်ပြီးတော့ကြံမြင့်ကြံရအလုပ်ပြုတ်တာလည်းပဲမကောင်းတာတော့ရောလားကွာအဆိုးကမင်းတို့ငါ့အဖေကိုပြစ်ထားတာပဲမင်းတို့ငါခွင့်မလို့ဘူးမင်းတို့ငါ့အိမ်ကဟိုစင်းမင်းကတူရမင်းအဲ့လိုလုပ်ရင်ငါ့ဘဝပြတ်တော့မှာပေါ့ကွာ ငါပါလေးကွာငါပါရင်ပြန်သွားလို့ငါပြန်သွားလို့ပဲပေါ့ကွာအဖေကဒီလိုမလေးမဆလုပ်တာတော့ငါတော့ခွင့်မလို့နိုင်ဘူးလေဘာဘုရားအောင်းနေရတယ်ဝင်းကြီးလေးကိုမပြန်ကိုပေးဘူးပေါ့ကွာ မတော်တာကိုပြင်ယူလို့ရတယ်တော်တော်တည်ယူလို့ရတယ်ဒါနော်အဟောမဲအဖေကတည်းကမပတ်နိုင်ဘူးအဖေကငါပြန်ခေါ်မယ်ငါမလိုက်ဘူးငါမလိုက်ဘူး ตะนี่พอเลยโยนนี่อ่ะเลยกว่าโอ้ยจนบ้าว่ะเลยกูเนี่ยเดี๋ยวขอบ้าว่ะเลยอ่ะเสียกว่าบ้าอีกเพียงพอทําให้เพื่อนมาทําหน้าค้าเลยเพื่อนมาเปลี่ยนพอ ပေးတာလည်းပါလို့ပေးနေရတယ်လို့
你好，董经理，你好，你咋回事？你把面打碎了，别来惹我的急。咱们别跑，别他妈看，喏。